မင်္ဂလာပါ IDish ICT အနေနဲ့ကြိုဆိုပါရစေ။ Okay အခုဗီဒီယိုမှာတော့ဒီဟောပေါ့နော် insert tab ထဲကဟောပါ cover page တွေဘလို့ထည့်မလဲဆိုတာလေးတွေဒီ pages group တွေ sign in ဟာလေးတွေရယ် table group နဲ့ sign in ဟာလေးအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ဆိုတော့ဒီဒါတော့ကျက်ဖွင့်ထားပြီးသားပေါ့နော်။ဒီဖွင့်မယ်စသချင်း cover page ပေါ့နော် cover page ဆိုတာဘလို့မျိုးလဲဆိုရင်ကျတို့စာအုပ်တော့အုပ်မှာဆိုရင်အနည်းအဖုံးကြီးမျက်နှာပြင်မျက်နှာအဖုံးကစာမျက်နှာမစားခင်ဆိုမျက်နှာဖုံးရှိရမလားအဲ့ဒါကို cover page လို့ခေါ်တယ်ဆိုတော့ cover page ဘလို့ထဲမလဲဆိုရင်ဒီ insert tab ထဲကို insert tab ကိုနှိပ်ပါပြီးရင် cover page ကိုသွားပေါ့နော်အဲ့မှာ cover page မှာပုံစံလေးဒီဇိုင်းလေးရွှေလို့ရပါတယ်ဆိုတော့နော်နော်ဒီမှာဟိုပြီး cover page မှာပုံစံဒီဇိုင်းလေးရှိရယ်ပေါ့နော်အဲ့ဒီဒီဇိုင်းလေးအဲ့ဒါလေးရှိမယ်ဒီထဲမှာဒါသူအစင်တဲ့ယူသုံးလို့ရတဲ့ cover page တွေရှိရယ်ပြင်ဒီထဲမှာလည်းတကယ်လို့ဒီထဲဟာရမလို့ခြင်းမှုထပ်ပြီးတော့တခြားအနေရှာခြင်းနဲ့ဆိုရင်လည်းဒီ more cover pages from office.com ဆိုတာနေပြီးတော့လည်းယူရှာလို့ရပါတယ်ဆိုတော့ဒီထဲကပဲယူလိုက်မယ်ပေါ့နော်ကိုအစင်ပြားလေးတစ်ခုကိုယူလိုက်ပါဆိုတော့ဒီပုံလေးနဲ့ဟာကိုယူလိုက်မယ်ဆိုတော့ဒါ cover page ဖြစ်သွားပြီเนาะ cover page ဖြစ်သွားပြီဆိုတော့ဒါကကျက်ပထမဦးဆုံးအနေနဲ့ဒီ layout လေးကိုတစ်ချက်သွားလိုက်မယ်။ဘာလို့ဆိုတော့ဒီချက်ရဲ့ဒီစာမျက်နှာကိုတစ်ချက်ချိန်လိုက်မယ်เนาะ။စာမျက်နှာကိုပုံမှန်ထားတဲ့ဟာအတိုင်းနည်းလို့ထားလိုက်ရမယ်။ပြီးရင် size ကိုတဲ့ size ကလည်း A4 ပဲ။Okay ဒီမှာ cover page ရပါပြီပေါ့နော် cover page လေးထည့်လိုက်တာဆိုတော့ insert ထဲကနေပြီးတော့ဒီ cover page ဆိုတာကိုထည့်လိုက်တာပေါ့နော်ဒါ cover page ဝင်လာအဲ့အချိန်မှာကိုကဒီနားမှာဒီပုံလေးကိုဒီတိုင်းမထားခြင်းမို့ကိုရဲ့ပုံပြောင်းခြင်းနဲ့ဆိုရင်လည်းကိုပုံပြောင်းလို့ရမယ်ဒီမှာပြီးရင်ဒီစာသားလေးဒီကိုရဲ့ကိုရေးတဲ့စာအုပ်စာဝတ်ပြည့်ဒီ document ကဘာအကြောင်းအရာလဲအဲ့ဒီအကြောင်းအရာရဲ့အချင်းချုပ်လေးကိုလည်းဒီမှာရေးပြလို့ရတယ်တကယ်လို့မရေးခြင်းမို့ဆိုရင်လည်း delete နှိပ်လိုက်ဒီဒီ abstract ကခေါင်းစဉ်မရေးချင်ဘူးဆိုရင်ဒီကောင်တွေက delete နိုင်လို့ရတယ်ကိုကြိုက်တယ်လို့ပြုပြင်လို့ရတယ်ပေါ့နော်ဒါတော့ author နာမည်ဒီ author မှာကိုကြိုက်တာနာမည်ပြင်လိုက်ပေါ့နော်ဒီမှာ English ICT လို့ပြင်လိုက်မယ်ပြီးရင် course title ကကိုထည့်ခြင်းနဲ့ဒီမထည့်ခြင်းနဲ့ delete လုပ်ခေလိုက်ရတယ်ဆိုတော့ပြီးရင်ဒီ document title မှာကကိုလုံးမဲ့အကြောင်းအရာအကြောင်းပေါ့နော်ဥပမာ digital down မြန်မာလို့ရေးလိုက်မယ်မြန်မာနိုင်ငံကြောင့်ရေးမယ်ပဲထားပါတော့ပြီးရင် document subtitle ရှိရင်လည်း subtitle ထည့်လို့ရတယ်မထည့်ချင်ဘူးဆိုလည်းရတယ်ထားပါတော့ဒါမှမဟုတ်ရင်လည်းဒီမှာကိုရဲ့ရက်ဆွဲထည့်ရင်လည်းထည့်ပေါ့နော် score 10 SMB ရတဲ့ကိုကြိုက်တာထည့် score 10 2020ဒါကတော့ cover page ထည့်လိုက်တာ okay cover page ထည့်ပြီးသွားရင်နောက်ထပ်တက်မျက်နှာပေါ့နော်နောက်တက်မျက်နှာမှာကျတော့ပြန်လုပ်ပြမလဲဆိုရင် okay စသချင်းဒီလိုလုပ်လိုက်မယ်ဒီမှာနောက်ထပ်ဒီစာမျက်နှာပြီးသွားရင်နောက်ထပ်စာမျက်နှာကိုက enter ခောက်လိုက်ရင်လည်းစာမျက်နှာနောက်တစ်ရက်ရောက်လာမှာဥပမာဒီမှာတလုံးစာတလုံးရိုက်ထားတယ်เนาะဒီလို enter ဆင်းသွားရင်လည်းသူကစာမျက်နှာနောက်တစ်ရက်ရောက်လာတယ်အဲ့လိုမျိုးပေါ့เนาะအဲ့လိုမရောက်ချင်ဘူးစာမျက်နှာကအဲ့လိုမရောက်ခဲ့ဘူးပေါ့เนาะ enter မခောက်ဘဲနဲ့ဒီတိုင်းစာမျက်နှာခေါ်ခြင်းနဲ့ဆိုရင်ဒါဆိုရင် cover page တစ်ရက်စာပဲရှိရနောက်ထပ်တစ်ရက်လိုချင်တယ်ကွာဒီမှာဒီမှာကာစာချပြီးတော့ enter ခောက်လိုက်ရင်လည်းစာရွေးနောက်တစ်ရက်ရောက်လာမှာအဲ့လိုမရောက်ချင်ဘူးအဲ့လိုမရောက်ချင်ဘူးပေါ့နော်အဲ့လိုမရောက်ချင်ဘူးဒီကနေနောက်ထပ်စာမျက်နှာတစ်ခုယူမယ်ဆိုရင် blank page ဆိုပြီးတော့နှိပ်လိုက်ရင်လည်းနောက်ထပ်စာရွက်တစ်ရွက်ရောက်လာတယ်ဒီ blank page နှိပ်ပြီးတော့ခေါ်လဲရတယ်ဒါမှမဟုတ်ရင် page break ခေါ်လဲရတယ်အဲ့ဒီ blank page နဲ့ page break ပါကွာလဲဆိုရင်ဥပမာ blank page ကိုခေါ်လိုက်ရင်ကျွန်တော်ခြေကဒီမှာစာရိုက်ထားတယ်စာရိုက်ထားတယ်နော်စာရိုက်ထားတယ်အဲ့ဒါကိုကွာဒီလိုမျိုးဖြတ်လိုက်တဲ့အခါမှာဒါကိုဖြတ်လိုက်တယ်အကုန်အဆုံးထိဖြတ်လိုက်တယ်ဆိုရင်သူကအပေါ်ကိုနောက်အပေါ်တက်သွားပြီးတော့နောက်တစ်ရက်ကသူကသူပြတ်သွားတာပေါ့နော်ဒီစွန်းနာစာရီမှာပြတ်သွားတယ်ဒီ page break ကိုယူခဲ့တယ်ထားပါတော့ page break ကိုယူခဲ့တယ်ဆိုရင်ကျန်ကဒီမှာစာရိုက်တယ်စာရိုက်တယ်ပေါ့နော်ဒီမှာအခုဒီနားမှာနော်နောက်ထပ် page break တစ်ခုယူလိုက်မယ်ဆိုတော့ကျန်ဒီမှာစာရိုက်တယ်ဖြတ်လိုက်မယ်ဒါကောင်ကိုဖြတ်တယ်အပေါ်ကိုတက်သွားတယ်ဒီမှာအပေါ်ကိုတက်သွားတယ်ဒီ page break ယူထားတဲ့စာရဲ့ဒီအပေါ်ဒီလိုတက်လို့မရဘူးပေါ့နော်ဒ
လို့ပြောပြမလဲဆိုတော့တစ်ချက်ပြပေးမယ်နော် page breaker ကြတော့စာတွေအများကြီးရေးရင်တော့ပိုသိတာမယ်အခုကတော့စာမျက်နှာလေးရေးထားအတွက်မသိတော့ page break နဲ့ယူခဲ့တယ်ဆိုရင်ကြတော့ तू ကစာတွေအများကြီးမှကျေတို့တနေရာရာမှာစာကိုဖြတ်လိုက်တယ်ဘာညာဆိုရင် तू ကအပေါ်မတက်သွားတော့စာတွေကမရွေ့သွားဘူးပေါ့နော်ကိုထားထားတဲ့နေရာမှာပဲရှိနေမယ်စာတွေကမရွေ့သွားဘူးဒီ blank page ဆိုရင်တော့ကိုကထားပါတော့အဲဒီအောက်မှာစာရေးထားတယ်စာရေးစာရေးအများကြီးရေးထားတယ်ပေါ့နော်အဲ့တော့မှကွာနည်းနည်းလေးအဲဒီဘိုင်းလောက်ဖြတ်လိုက်တယ်ဆိုရင်အောက်ကစာတွေကအပေါ်ကိုတက်လာတယ်အပေါ်ကြီးကိုတက်လာပေါ့နော်အဲ့လိုမျိုးမဖြစ်ချင်ဘူးဆိုရင်တော့ page break you အဲ့လိုမျိုးမဟုတ်ဘဲနဲ့ရတယ်တက်လည်းကိစ္စမရှိဘူးယူ blank page နဲ့ယူခဲ့လေရတယ်အဲ့နှစ်ခုကအဲ့ဒါလေးကွာတာပါဟိုစာရေးအများကြီးရေးတဲ့ခါရင်တော့ရေးတဲ့ခါဆိုရင်တော့ပို့တည်တာပဲပေါ့နော်ဒီမှာတော့တိတ်မတည်တာဘူးတိတ်မတည်တာဘူးဆိုတော့အဲ့ဒါအဲ့လိုပါ okay ပြီးရင် table ထည့်တဲ့ပုံစံလေးပြောပြမယ် table ထည့်မယ်ဆိုရင်ကြတော့ဒီ insert tab ထည့်ရပဲ table ဆိုတာကိုနှိပ်လိုက်ပါအဲ့မှာ table ဥမာဒီလိုမျိုးကိုသတ်မှတ်ချင်တယ်လို့သတ်မှတ်လို့ရဒါဆိုရင် column 2ခု row က2ခု column 2ခု row 2ခုဒါဆိုရင် column 2ခု row 3ခုအဲ့အဲ့လိုမျိုးဒါကကိုကြိုက်တယ်လို့ဒီလိုမျိုးလေးထောက်ပြီးတော့ဆွဲလေးရတယ်အဲ့လိုဆွဲလဲရတယ်အဲ့လိုမှမဟုတ်ဘူးအဲ့လိုမဟုတ် insert tab ကိုပြန်သွားမယ်ဒီမှာကိုက insert table ဆိုပြီးတော့မှဒီမှာသတ်မှတ်လို့ရတယ်ပေါ့နော်ဒါဆိုရင် column က5ခု row ကတော့2ခု row ကို5ခုထားလိုက်မယ် column ကိုတော့2ခုပဲထားလိုက်မယ် column 2ခုလို့ထားလိုက်မယ်ပြီးရင် fit column width ဒီကောင်လေးကဒါချိန်လို့ရတယ် auto fit လား width လားဘယ်လိုမျိုးလဲပေါ့နော်ဒါဆိုရင် content နဲ့ quantity ဖြစ်တဲ့အဲ့လိုမျိုးကြီးထားမယ်ပြီးရင် okay ပြလိုက်ဒါဆိုရင်ပေါ်လာပြီဒါကတော့ table ထည့်တာ table ထည့်တဲ့အခါမှာပြီးရင်ထည့်ပြီးသွားပြီဆိုရင်ဒီမှာ design tab နဲ့layout tab ပေါ်လာတယ်အဲ့မှာ design လည်းကိုကြိုက်တဲ့ design ပုံစံပြောင်းလို့ရတယ် table design ပုံစံပြောင်းလို့ရတယ်ဒါက table design ပုံစံပြောင်းတာပေါ့เนาะဒါက design ပုံစံပြောင်းတာပြီးရင် shading တွေကိုလည်း color တွေ change လို့ရတယ်เนาะဒါကကို select မှတ်ထားတဲ့နေရာမှာ तू ကဝင်มาပဲ shading ကဆိုတော့ဒီမှာကိုအနီလုပ်လိုက်မယ်เนาะဒါကကို cursor ချထားတဲ့နေရာမှာ shading ထည့်လို့ရတယ်ပေါ့เนาะအဲဒါက shading ထည့်တာပြီးရင်ဒီမှာ header row total row တွေမတူတဲ့ row ရှိတယ်ဒါဆိုရင်ဒီလိုမျိုးပေါ့နော်ဒီလိုပြောင်းလဲသွားလေးကြည့်ပါ less column အဲ့လိုမျိုးလေးသူပြပေးရပေါ့နော် branded column ဒီကောင်လေးတွေကဒီ check လေးတွေကဖြောက်လို့ရတယ်ဒါဆိုရင်ကျတော့ဟိုကပြောင်းသွား header row ပြောင်းသွားပေါ့နော်အဲ့လိုမျိုးလေးရှိတယ် okay ပြီးရင်ဒီဘက်မှာ border style ကိုဘယ်လိုမျိုးပုံစံထားခြင်းလဲဒီမှာဆိုရင်ဒါမြင်ကြအောင်ဒါဆိုရင်နည်းနည်း true တယ်ပေါ့နော်တည်တာokay ထားပါတော့เนาะအဲ့မှာ pan color တွေလည်းတစ်ချက်ပြောင်းလို့ရမယ်ဒီ border မှာဆိုလည်းဘယ်လိုမျိုးသတ်မှတ်ခြင်းလဲဒါဆိုရင် all border ဆိုရင်တစ်ခုလုံးဒီ select ဒီအဲဒါဆိုရင်ဒီ select မှတ်ထားတဲ့နေရာပဲသူကဖြစ်သွားတယ်เนาะဒီ select မှတ်ထားတဲ့နေရာလေးပဲ border တွေကဝင်သွားတယ်ဒီမှာဒီ style တွေကဝင်သွားတာပေါ့เนาะဒီကောင်ပြန်ထားလိုက်မယ်အဲ့ဒါကဆိုတော့ဒီဖြစ်ချင်တာဒီဟာကြီးတစ်ခုလုံးဆက်လက်မှတ်ချင်တာဆိုတော့ဒီအပေါ်လေးမှာတေဘယ်တစ်ခုလုံးဆက်လက်မှတ်လိုက်ပါပြီးရင်ဒီမှာ border ကို all border လုပ်လိုက်မယ်ပြီးရင် all border ကိုမှဒီမှာဘလိုပုံစံနဲ့လုပ်ချင်တာလဲဒါကိုကြိုက်တာရွေးလို့ရမယ်ပေါ့နော်အထူတွေရွေးလို့ရမယ် okay ပြီးရင်ဒီမှာဘာရှိသေးမလဲအဒီကောင်းလေးလဲချိန်လို့ရတယ်ဒါဆိုရင် all လောက်ထားတယ် grid ဆိုတာကျတော့ b ပေါ့နော်ဒီဘက်ဖောင်းတယ်ဒီဘက်ဒီလိုမျိုးပေါ့နော် b ဖောင်းမယ်ပေါ့နော်ဒီကောင်ကကျတော့ custom ဆိုတာကိုအဆင်ပြေလို့ထားလို့ရတယ်ဒါကတော့ none ဆိုတာတော့ဘာမှမထားတဲ့ပုံစံမျိုးတွေ box ပုံစံမျိုးတွေရှိမယ်ပြီးရင်ဒီမှာ color automatic ထားထားတယ်ဒီမှာလဲ color ချိန်ချင်းရင်ချိန်လို့ရမယ်ပြီးရင်ဒီ width ကလည်းကိုထားချင်းတလောက်ပေါ့နော်ကိုသတ်မှတ်ချင်းတလောက်သတ်မှတ်ပေါ့ဒါကတော့ဒီဘက်မှာ apply လုပ်မယ်ဆိုရင်ဘယ်မှာ apply လုပ်မှာလဲ table တစ်ခုလုံးလား paragraph လား cell လား text လားပေါ့နော်ဒါတွေလည်းကိုအဆင်ပြေလို့လုပ်ကြည့်လို့ရပါမယ်ဒီမှာကတော့ဒါ page border ဆိုတာဒီ base bound တွေပေါ့နော် bound တွေ bound တွေခုနကနည်းနည်းတွေ့သူဒီဘေးမှာလည်းပြပြတယ်လားဒီကောင်စင် 3D ပုံစံ shadow ဆိုရင်အောက်မှာလို့အရေးကြာနေတဲ့ပုံစံမျိုးပေါ့နော်ဒီမှာ whole document လား session တစ်ခုပဲလားဒါတွေရွေးလို့ရမယ်နော်အဲဒါတွေကိုကြိုက်တာအဆင်ပြေလို့စမ်းကြည့်ပါနော်အဆင်ပြေလို့စမ်းလုပ်ကြည့်လို့ရတယ် shading တွေလည်းထည့်လို့ရအခုဆိုရင် shading မထည့်ထားဘူးဒါကဒီ lunch box လေးကိုနှိပ်ပြချင်းလောက်ပြသွားဒါဆိုရင်ဒီလိုက်ဒီမှာဆိုရင်ခုနက border တွေကောက်ထည့်လိုက်တဲ့အတွက်ဒီစာရွက်မှာ border တွေဝင်လာရေပေါ့နော်အဲ့လိုမျိုးပါ okay ဆိုတော့ဒါဆိုရင်ရမယ်နော်ဒီမှာစမ်းကြည့်ပါဒီ border တွေကိုစမ်းကြည့်လို့ရရေပေါ့နော်ဒီဟာဆိုရင်ကိုကြိုက်တယ်လို့ထားပေါ့all border ခက်လိုက်တယ် okay ဆိုတော့ဒီ video လေးကတော့ကျဲဒီ insert tag ကနေပြီးတော့ရှိတဲ့ table ထည့်တဲ့ပုံစံလေး cover page တွေ blank page တွေ page break တွေပေါ့နော်အဲ့ဒါထည့်တဲ့ပုံစံလေးကိုပြပြပြီးသွားတာပါပဲအဲပြပြပြီးသွားတာပဲဖြစ်ပါတယ်ပြပြပြီးသွားတာပဲဖြစ်ပါတယ် okay ဆိုတော့ဒီ video မှာတော့ဒီလောက်ပါပဲနောက် video မှာတွေ့ပါမယ်